မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါရစေအခုတင်ဆက်ပေးမယ့်သတင်းကတော့အန်နာပါခတို့ကုန်ကား40နီးပါးဖြင့်အဖြတ်လိုက်လက်နက်နဲ့ရိုက်ခါဖြစ်ခြင်းနဲ့ကားတချို့အားအေးအေးတားဆီးနိုင်ခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ရခိုင်ပြည်အမ်မြိုရှိအနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခနဲ့တပ်စခန်းများကိုကုန်ကား40နီးပါးဖြင့်အဖြတ်လိုက်လက်နက်နဲ့ရိုက်ခါဖြစ်ခြင်းနဲ့ပြီးကားတချို့အားအေးအေးစစ်စေးခိတ်ကတားဆီးနိုင်ခဲ့ကြောင်းသိရပါပါတယ်ဧပြီလ30ရက်နေ့မနက်8:00မိနစ်30ခန်းကပဒန်းရွာလမ်းမအမ်ဘက်ကိုစနေဘိန်းကားကားစီးရေ14စီးဖြင့်လက်နက်နဲ့ရိုက်ခါဖြင့်တင်ဆောင်သွားကြောင်းအမည်မဖော်လိုတဲ့မျက်မြင်ကားသမားတဦးကပြောပါရယ်ကျွန်တော်မြင်လိုက်တာကကုန်ကား12စီးရင်14စီးပါဒီနေ့မနက်8:00မိနစ်30ကဖြတ်သွားတာပါပဒန်းကားလမ်းကနေဖြတ်သွားတယ်တခါလေးပဲရန်နာခဲ့တယ်ခဏလေးပဲရန်နာခဲ့တယ်ကားတွေမှာစစ်ကောင်စီတပ်သားတွေမပါဘူးကျွန်တော်တို့စုံစမ်းရတဲ့လောက်ကတော့လက်နက်ခဲယံတွေပြီးတော့ရိုက်ခါတွေပါတယ်အမ်ဘက်ကိုပို့ရတယ်လို့ပြောတယ်ဟုပြောပါတယ်။ထို့ပြင်အမ်ကိုလက်နက်ခဲယံများနဲ့စိတ်ခါများပို့ဆောင်ရင်နောက်ထပ်12ဘိန်းငင်ကုန်တင်က40ခန်းကိုလည်းစစ်ကောင်စီကစီစဉ်ထားကြောင်းအမည်မဖော်လိုတဲ့နောက်ထပ်ကားသမားတဦးကပြောပါတယ်။လက်နက်ခဲယံနဲ့စိတ်ခါဖြစ်တဲ့ကုန်ကား26စီးမှမကွေးမြို့တဲကထွက်လာကအမ်ဗရန်လန်ရှိအေးအေးစစ်စေးဂိတ်ကိုတားဆီးထားပြီးအမ်မြို့တဲအဝင်မခံခဲ့ကြောင်းအမည်မဖော်လိုတဲ့သတင်းရှင်းပြတဦးကပြောပါတယ်။မကွေးကထွက်လာတဲ့စေဘင်းကား26စီးအမ်မြို့ဧရိယာထဲရောက်နေတဲ့အမ်ဗရန်ကားလမ်းအဝင်ကအေးအေးစစ်စစ်ဂိတ်တစ်ခုကတားထားတယ်ဒီကုန်းတွေကနာပါခတက်တွေအတွက်ဖြစ်တဲ့အေးအေးစောပိုင်းကနေအမ်ဗရန်လမ်းကိုပိတ်ထားတာအဲ့ဒါကိုအတင်းဝင်ရောက်ဖို့ကြိုးစားနေတဲ့မရိုးသားဘူးပေါ့နော်ဟု၎င်းကပြောပါတယ်တို့ဖြင့် AB28 ရဲ့ညနေ 3:00 မိနစ် 30 ကမင်းမူဘက်ကနေအန်ကိုအနောက်ပိုင်းတိုင်းစစ်ဌာနချုပ်တို့လက်နက်နဲ့ရိုက်ခါအပြည့်ဖြင့်12ဘိန်းကားကားအစီးရေအများပြားထွက်ခွာခဲ့ပြီးကုန်ကားတစီလျင်စစ်ကောင်စီတပ်သား9ယောက်ပါရှိကြောင်းအမည်မဖော်လိုတဲ့ကားသမားတဦးကပြောပါရယ်စစ်ကောင်စီတပ်ဖွဲ့ဝင်များကမဲနိုင်ရမှာမဲပေါက်တဲ့ကားကိုရိုက်ခါပို့ရန်အသုံးပြုမည်ဟုပြောဆိုခဲ့ပြီးမဲမပေါက်သောကားသမားများကိုရိုက်ခါပို့ဆောင်သွားမည့်ကားကိုငွေကျပ် 28,000 ပေးရမည်ဖြစ်ကြောင်းအမည်မဖော်လိုတဲ့ကားသမားတဦးကပြောပါရယ်ဒေသခံကားသမားတို့ကကျွန်တော်တို့ဗရန်ကနေအမ်ဘက်ကိုရိတ်ခါပို့ဖို့အတွက်ရွာမှာရှိတဲ့6ဘိန်းကားသမားတွေကိုခေါ်ပြီးမဲနိုင်ခိုင်းနေပါတယ်။မဲနိုင်ရမှာပေါက်တဲ့ကားကိုရိတ်ခါပို့ဖို့အသုံးပြုမယ်လို့ပြောပါတယ်။မဲပေါက်တဲ့ကားသမားတွေကိုရိတ်ခါပို့ဆောင်ဖို့သွားမဲ့ကားကို28,000ပေးရမယ်လို့ပြောတယ်။စစ်ကောင်စီကလည်းရင်းကုန်များကိုရရှိနိုင်ရန်အမ်ဘရန်လမ်းမှာတိုက်ပွဲပေါ်ဆောင်နေပြီးကြက်ရှည်ကျေးရွာအနီးမှာနာပါခါကထွက်လာတဲ့တပ်နဲ့အေးအေးတို့အေဘီလ30ရက်နေ့မှာနှစ်ဖက်ထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားနေကြပါတယ်။အရကတက်တော်အေကမူအမ်မြုန်နယ်ကစစ်ကောင်စီတိုင်ရင်တပ်ဖွဲ့များကိုအချိန်မြင့်ထိုးစစ်ဆင်တိုက်ခိုက်နေပြီးယခုရက်ပိုင်းတွင်ဗျူဟာကုန်းနှစ်ခုကိုအပိသက်သိမ်းပိုင်လိုက်ကြောင်းအေနှင့်နှီးဆက်သူတို့ကပြောပါရယ်ဂစုကိုင်းရွာအနီးက AB26 ရက်ကဆွေချောင်းကြီးဗျူဟာကုန်းကိုအေကသိမ်းပိုက်ပြီး28ရက်နေ့မှာဆွေချောင်းအနီးကတော်ဟင်းတောင်ဗျူဟာကုန်းကိုပါသိမ်းလိုက်တာဒါပေမဲ့တော်ဟင်းတောင်ဗျူဟာကုန်းကစစ်ကောင်စီတပ်သားရာကျော်ထွက်ပြေးနေသေးတယ်အဲ့ဒါကိုအေကလိုက်ရှင်းလင်းနေရသေးတယ်ဟုပြောပါရယ်အမ်မြုန်နယ်တိုက်ပွဲများကြောင့်တိုက်ပွဲဧရိယာနဲ့မြို့အနီးကကျေးရွာ20ကျော်ကအရက်သားပြည်သူတောင်းချီထွက်ပြေးနေရကြောင်းဒေသခံများထံမှသိရပါဗျ။လက်ရှိရခိုင်ပြည်ကဘူးသီရာမောင်တော်တန်တွဲအန်းတို့မှတိုက်ပွဲများနေ့စဉ်ဖြစ်ပွားလျက်ရှိကြောင်းသိရှိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အထမစစ်သားစုဆောင်ခံရသူများရှေ့တန်းစစ်မြေပြင်ရောက်သည့်အထိစစ်ကောင်စီလက်အောက်မှထွက်ခွာနိုင်ရေးဖန်တီးပေးထားဟုအန်ယူဂျီပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကအထမစစ်သားစုဆောင်မှုကြောင့်ရှေ့တန်းစစ်မြေပြင်ထိလိုက်ပါရသူများကိုစစ်ကောင်စီလက်အောက်မှထွက်ခွာနိုင်ရေးဖန်တီးပေးထားကြောင်းအမျိုးသားညီညွတ်ရေးဆိုရာ NUG တာဝန်ရှိသူများကရှင်းလင်းပြောကြားပါရယ်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေပြဋ္ဌာန်းစစ်သားစုဆောင်မှုအပေါ် NUG ဘက်ကတုံ့ပြန်ဆောင်ရွက်နေမှုနဲ့ပတ်သက်ပြီးဧပြီလ30ရက်နေ့ကပြုလုပ်တဲ့ NUG 3နှစ်ပြည့်တင်းစားရှင်းလင်းပွဲမှာကာကွယ်ရေးဝန်ကြီးဌာနအမြင့်တန်းအတွင်းဝင်ဦးနိုင်ထူအောင်နဲ့ပြည်ထောင်စုဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံလက်တို့ကရှင်းလင်းဖြေကြားခဲ့ပါရယ်စစ်ကောင်စီဘက်ကထွက်လာခြင်းသူများပြည်သူရင်ခွင်ခိုးလုံခြင်းသူများကိုအမြဲတမ်းလက်ကမ်းထားကြောင်းတိုက်ပွဲများဆင်နွှဲခြင်းမှာလည်းထွက်လာခွင့်ရရှိရေးအခွင့်အရေးများကိုလှုံ့ဆော်ခဲ့ကြောင်းဦးနိုင်ထူအောင်ကပြောပါရယ်စစ်မှုထမ်းဥပဒေအရမတရားသဖြင့်စစ်မှုထမ်းခိုင်းစေခံရသူများရှေ့တန်းရောက်လာပါကဆက်သွယ်ပြီးထွက်ခွာလာနိုင်ရန်ဆောင်ရွက်ပေးထားကြောင်း၎င်းကဆိုပါရယ်သို့သောတခုရှိတာကတော့ယူနီဖောင်းဝတ်ထားတဲ့စည်ရေးပြက်မဲ့လည်းဖြစ်တဲ့လက်နဲ့လည်းကင်ထားတယ်ဆိုတဲ့ကိစ္စရပ်တွေကတော့ဘသူဘဝဆိုတာတကယ်တိုက်ပွဲထဲမှာခွဲခြားဖို့ခက်ပါတယ်ကျွန်တော်တို့ဘက်ကထွက်လာနိုင်ဖို့အတွက်အမြဲတမ်းအခွင့်အရေးလှုပ်ထားပေးတယ်ဟုဦးနိုင်ထူအောင်ကပြောပါတယ်စစ်မြေပြင်မှာခွဲခြားရန်ခက်ခဲတော့လေအရှင်ဖန်းစီရရှိတဲ့စစ်တုံးပန်းများထဲမှာအထမစစ်မှုထမ်းရသူများအရေးကိုစစ်စစ်ဆောင်ရွက်ပေးလို့ရကြောင်း၎င်းကပြောပါတယ်ဦးနေဖုံးလက်ကလည်းစစ်မှုထမ်းဥပဒေပြဋ္ဌာန်းမှုအပေါ်တုံ့ပြန်ရန်အန်ယူဂျီကဆောင်ရွက်နေသည့်အချက်များအနက်ပြည်သူနှင့်ဆက်ဆံရေးအချက်လဲပါဝင်ရာမလ30ရက်နေ့မှစ၍ Telegram Channel ဖွင့်လှစ်ဆောင်ရွက်ခဲ့ရမှာဒလအတွင်းဆက်သွယ်မှုပေါင်း15,000ခန့်ရရှိခဲ့တယ်လို့ရှင်းပြပါရယ်
สัตว์เดิมมุมยาเนสิกาวสีแดงเสมุมัทันลุยปีเดียบกวนลูจ้าสัตว์เดิมเสียวสุเนตุเสตาสุสามุมาปูบังปาวินสังเวตุมยาอาตเรนเปมุมยาชิดิหูอุนิพงละกาเชมยาวารีปีเดียจวนลูตุมยาโกกางเวยวุจิธานาเนเชสสังเวเปมุชิจ้าลุมยาวยาตุโคลงตุมยาโกเลลูดาสานาวุจิธานามาตเซนแต่เห็นตาอพยมยาเนเชสสโปสังเปมุมยาชิจ้าอธิเบทาวารี ทบิ้นแต่เห็นตาสุเพื่อนยานในสุนีนี่นายสาวยานในมูชิตเกตุแต่เห็นตาสุเพื่อนยานกันเลยติงชาวลูบากันและแคมิฮุอธิบดีท้าเจมยานในชีเรลูเชมจาวารีเป็นลูกมาเมลวยตามเช้าตาเบลไลปาตัวยามเอเชนีชินีเรสโซยเลดิโลเชนีมิวริโกเจมปิวเชนากาคนากาพยอดลูเบติจาราตุกากูกาเซบาดิพิเศษเซมบาดิพิเศษเจมเพเซลสุเบกาเจบิโรปิดูลูบากูตันเนปาบิโซยโนท้าเจมเพเซลสุเดโกวิญญาตัวเรนีท้าตุเบกาเนสิโกกูใจนีเรสโซเรนีท้าพิจตัวราบโน ไอ้ลูกเชนิมโยที่ช่างมาแข่งเนี่ยนี่แหละบางส่วนในปอบยาเช่นเชนิมโยที่เนี่ยเชื่อมาตอนนี้ยังสูรีเนี่ยไม่ยากอ่ะแต่นี่เนี่ยเสด็จไปรอแล้วผิวทางในกิสารีพิจตุยังเว้นโคลงในกิสารีก็เลี้ยงลูกสาวจ้าบุตรจงจะมาเลยหูอุณิพงศ์ละกับยศจ้าวารีอาตมาเสด็จสุสังขยาบากาปาลาตุมยาโกเสด็จตรงไปอันนี้เนี่ยเพียงเลี้ยงสิยามีบากาเลยเทตุนเส้นสามีสี่เส้นชีเรลุเลยอุณิพงศ์ละกับยศจ้าจ้าวที่ชียาวารี สั่นเล่นเส้นไปเมื่อเดือนจังหวะร้องยาวริมยูรินียาดชูมาสิกาวสีเอียเจียแกมพีดัสเวทาร์ดเดินโกเทสเซปิวามีเกย์ยิมจีเนียยาวริมยูรินียาดชูมาสิกาวสีตาตามยาเอียเจียแกมพีนียาอยู่ดัสเวทาร์จาวยาวริมยูแกมยาเทมาสงสันติยาวารียาวริมยูขันลายเนียคุณเอสังอาเจดเวนโตสิกาวสีบะมาตะกุเนจิคามยาอีบินเนสโกยามาลายาปูสังเกบินา อีบีต้องเสียมาหมายรีมโยรินชีก็มีตายาจีนี่มองจ้าวชีเสียเส้นผู้จ้าวเวนจีนี่อายุท่าจ้าจ้าวที่เชียบารีไม่นี่ก็เสียตายริโกยังให้ยินเนล่าชาตัวบีที่นี่ก็มีตายาจีน่ามองจ้าวชีก็เสียเส้นผู้จ้าวเวนเอมาอีอาตัวรมยามยานี่อายุท่าละตัวยาเร่แต่ชาเนียรีมาเลยเนเนจีนี่อายุท่าจ้าเร่สุสุบ้าสุยเอียเดียร์เราชีเดหูหมายรีมโยกันจะอุกับเบียวจ้าวารี ทวีปยาวริมยูเรมาเลสิกาวสิตาตามยาบีจีเอเกียนิจมยาเชปูบังกาเกลเลนิจมยาชินีบีไต้เวียมยาเปลี่ยนเลพเชปวาลามิโกโซเยนิจาจาวยาวริมยูมาอโลกันโลนิอโลกันโลนิจาริมยูตาตะอุกาสเลปโยจาวารีมยูเรมาเลสิตาอัมยาบยาเปลี่ยนจุนิยาริบีจีเอเนปังบีเกลเลราโยอัทันชาเนียยูทาราโยจุยาริสิตาริเปลี่ยนยาลาโรตอนไลย์ตะเพรีเนไต้เวียมเชมาโกโซเยนิยาริหูและเขางาโยวารี ปีเกเรอีบิลล์นั้นเสียกับไทม์ยามาเนซ์แมนนี่ชิจิเยตระอาณิยามาเป็นเช่นมาเนียอยู่ทารีสิกาวสีตาตามยาเกียนอันนี้ปีเรียบผู้พ่อจำยากาวิญญาณใจไข่เกตพิ้นใจเว็บยิ่งแทนสวาพิบวางเกปีเรน่าสิกาวสีตากามยาริมยูจะกวาดโชว์จวนโกเลียนพิบผู้เชิดใจไข่มุมยาชิเกจาวติชยาวารี